ကျွန်တော်ကတော့ဘယ်လိုလဲဆိုတော့အမှုပညာလောကတွေကို2000ခုနှစ်ကနေစပြီးတော့မှရောက်တာပေါ့နော်ရောက်တဲ့အချိန်မှာဘယ်လိုလဲဆိုသူများနဲ့မတူအောင်ကိုယ့်ရဲ့အဖွဲ့လေးနဲ့အဲဒီရုပ်ရှင်ထဲမှာသုံးနေတဲ့ accessory ပစ္စည်းလေးနဲ့ group လေးတစ်ခုဖွဲ့ပြီးမှ CD ခုတ်တဲ့ဇလန်တိုပုံစံမျိုးလေးတွေပေါ့ action ဦးစားပေးတယ်ပေါ့နော်အဲ action ပုံစံလေးတွေရိုက်ပြီးတော့မှကျွန်တော်ထုတ်လို့ရကိုယ်ထဲမှာ CD လေးတွေခုတ်ပြီးမှလိုက်ပြီးတော့မှပို့တယ်ပေါ့နော်ပို့တော့အချိန်မှာအခုတို့ဒီရဲ့ CD လေးကိုကြည့်ပါအခုတို့ကြိုက်တယ်ဆိုရင်ကျွန်တော်တို့ခေါ်သုံးလို့ရတယ်အခုတို့မကြိုက်တဲ့ဆိုရင်အခုတို့လုံးဝပေါ့နော်ဒီအားနာစရာမလိုဘူးပေါ့နော်အဲ့ဒီပုံစံမျိုးလေးဒီလောကတွေဝင်လာတဲ့အချိန်မှာဘလို့အဲ့ဒီအချိန်ကစပြီးတော့ရုပ်ရှင်ကားကြီးတွေမှာဒီရဲ့ပါတာပေါ့နော်အဲ့ဒီမှာဘလို့လဲဆိုတော့အဓိကမင်းသားနဲ့ပတ်သက်ပြီးတော့မှအဲ့ဒီဘီလိန်ပုံစံလေးတွေပေါ့အဲ့လိုဘီလိန်ပုံစံလေးတွေနဲ့ရိုက်လာရင်လည်းတဖြည်းဖြည်းနဲ့ကျွန်တော်အဲ့ဒီမှာမျက်ခြေမှာအကားဆဆချင်းပဲမျက်ခြေမှာဝါလောက်ရိုက်တော့အကား30လောက်ကိုနေထက်လင်းရယ်ကိုခန့်စီသူရယ်အဲ့ဒီမှာသူတို့ချုပ်ထားတဲ့အချိန်ပေါ့နော်အဲ့ဒီမှာသူတို့ကားတိုင်းလို့ကျွန်တော်ပါတယ်အဲ့ဒါပြီးတော့နောက်ကျွန်တော် Lucky 7ကရိုက်တဲ့ဇက်ကားတွေရောပြီးတော့တဖြည်းဖြည်းနဲ့တိလာတော့ကျွန်တော်အဲ့ဒီမှာဂိုင်းစာအခန်းလေးတွေမှာတော်တော်များများတယောက်ဆောင်ဖြစ်တယ်ပေါ့နော်အဲ့လိုလုပ်ရင်းနဲ့ဒီအမှုပညာထဲမှာဒီဇက်ပိုးဇန်ရံအဖြစ်လို့ဂိုင်းစာအခန်းလေးတွေရိုက်ရင်လည်းကျွန်တော်နောက်ဆုံးကြတော့ကင်ကတလောက်ဝါသနာပါရင်တော့မထူတော့ဘူးထုတ်လို့ရတော့လုပ်မှာဆိုပြီးတော့ကျွန်တော်ဟောအလေကားလေးတွေပေါ့မင်းသားလေးတွေဒီရဲ့အကြံအရန်လေးတွေနဲ့ဘယ်လိုမျိုးဆိုကျွန်တော်ဇကား Golden Brother ဆိုတဲ့နာမည်နဲ့ကျွန်တော်ဇကားအခါ20နဲ့မှ2ကားပေါ့ရိုက်တယ်အဲ့ဒီ22ကားထဲမှာကျွန်တော်ကိုယ်တိုင်ရိုက်ကူတဲ့ဇကားက4ကားပေါ့အဲ့ဒီမှာမိုးတင်ရဲ့ပဲ့ကန်အဖေဆိုပြီးတော့မိသားစုဇလန်လေးအဲ့ဒီရဲ့ကားလေးကတကားပြီးတော့လူကလေးတွေကိုအဲ့မှာလူကုန်ကူးတဲ့အချိန်မှာကျွန်တော်ကအဲ့ဒီရဲ့လူကုန်ကူးတဲ့အကြောင်းလေးကိုကြားတော့အဲ့မှာကျွန်တော်ကကြိုရိုက်လိုက်တာရိုက်ပြီးတော့အဲ့ဒီကားလေးကိုဖြန့်လိုက်တဲ့အချိန်မှာတော်တော်လေးကိုတကယ်ကိုလေအပြင်မှာလေလူကုန်ကူးတဲ့ကလေးတွေဖမ်းတယ်ဆိုတော့ဟာလေးတော့အဲ့ကားလေးလည်းအဆင်ပြေသွားတယ်ပြင်မ0.99ဆိုတဲ့ကားလေးပေါ့နော်အဲ့ဒါရဲ့နောက်ထပ်တကားကြတော့ပြင်မ0.99ရဲ့မိုးတင်ရဲ့ပိတ်ကင်ပေးပြီးတော့ရာဇဝင်ကားတကားအဲ့ကားလေးလည်းတော်တော်ပေါက်တယ်ဗျအဲ့ဒီကားလေးကလည်းပြူစောထီဆိုတဲ့အစကားလေးကိုပကံရာဇဝင်ကားပေါ့နော်အဲ့ဒါရိုက်ပြီးတော့မှအဲ့ဒီကားကိုကြည့်ပြီးတော့ကျွန်တော်ဘယ်မှာပါဝင်တိုးဆောင်ရလဲဆိုတော့ဒီကိုရီးယားလာတဲ့ဒီရဲ့The Great မြန်မာဆိုတော့ဗောကြည့်မြတ်သောမြန်မာထဲမှာအဲ့မှာကျွန်တော်ညောင်ဦးဗီနေရာမှာတရုပ်ဆောင်ရတယ်ဗောနော်ဒါပေမဲ့သူက documentary ဇလန်ပုံစံမျိုးဖြစ်တော့ကြတော့သူကဘယ်လိုမျိုးလဲဆိုတော့ဟိုသူရေကောင်းတွေကိုပြပြီးတယ်မြင်းနေနဲ့သွားတယ်အဲ့မှာရှန်ဟန်ကြွားတယ်ကြွားတော့ပိကတ်3ပုံဟိုပင်လာတယ်အဲ့မှာတိုက်ပွဲချီတဲ့အခန်းလေးတွေဟိုဗောစက္ကန့်ပိုင်းလေးတွေကြာပြီးတော့အဲ့မှာ9ဆင်းလောက်ပါတယ်ဗောနော်အဲ့ဒါလေးတွေလုပ်တယ်ပြီးတော့အခုနောက်ပိုင်းကျတော့ဟိုတခြားဗီဒီယိုလောကကလည်းအခုကျွန်တော်တို့အခုလောဆယ်မှာဆိုလို့ရှိရင်တော်တော်လေးကိုဟိုရိုက်ကူးတဲ့လူကိုမရှိသလောက်ပဲအခုလူတွေကအခုဘယ်လိုဖြစ်နေကြတော့အင်တာနက်နဲ့ချိတ်ဆက်ပြီးမှ Google ကနေဇလန်တိုလေးတွေပေါ့နော်အဲ့ဒါတည်းအခုအမှုပညာဇက်ပိုးဇက်ရံနေနဲ့နေရိုက်တဲ့လူတွေပါတယ်အကုန်လုံးကဘာလို့လဲဆိုတော့အဲ့လမ်းကြောင်းလေးတွေပဲသွားနေကြတယ်ဗျဘာလို့ဆိုတော့ဒီမှာလည်းအခုလောဆယ်ဆိုဗီဒီယိုတချို့ဆိုဘယ်လောက်ထိကျွန်တော်တို့ခွေတွေကိုဖြန့်ချီတွေပဲတွေလုပ်ပြီးတော့သွားတဲ့အချိန်မှာကားနဲ့လိုက်ရောင်းတဲ့အနေထားဖို့တော့လုပ်ဘူးလေဘာပြောလဲဆိုတော့တို့စီမှာဒီရဲ့ကျွန်တော်တို့ရောင်းတဲ့ခွေကိုတော့မှထည့်ဖို့ကြည့်ပြီးတော့မှစက်မရှိတော့ဘူးတဲ့အဲ့လောက်ထိကိုဖြစ်သွားပြီအဲ့လိုဖြစ်သွားတော့ကျွန်တော်တို့ channel တွေအများကြီးပေါ်လာတယ်တချို့တုံးလန်ကားတွေကလည်းchannel line တွေမှာပြကြတယ်မင်းသားတွေကလည်းဟို channel မင်းသားတွေရှိတယ်ဟုတ်တယ်မလားအဲ့ဒီဆိုတော့အခုဒီရဲ့တုံယုံတန်ယုံနဲ့နီးစပ်ရတွေရိုက်ကြတော့ဟိုတန်ယုံရိုက်မဲ့လူဆိုလို့ရှိရင်နီးစပ်ရတွေပဲရိုက်ကြတော့ကျွန်တော်တို့လည်းရှင်းပြောရရင်တော့ကျွန်တော်တို့လည်းသိမ့်မဲ့ရတော့ဘူးပေါ့ဗျာဘာပဲပြောကိုကလည်းပြီးတော့ဒီရုပ်ရှင်ကားကြီးစီဆိုတာလည်းအခုချိန်မှာခေါ်ပါတယ်ခေါ်တော့ပြကိုကလည်းနေထွက်မလိုက်နိုင်တာနဲ့ဗာနဲ့ဆိုတော့အဆင်မပြေဘူးပေါ့နော်အဲ့လိုမျိုးတွေရဲ့အခုဇလန်တွေရိုက်ဖို့လာပြောပါတယ်ဇလန်တွေရိုက်ဖို့လာပြောတဲ့အချိန်မှာဗာလဲဆိုတော့သူတို့ကဇလန်တွေကသူတို့ခေါ်တဲ့အချိန်ရှိရမယ်ပြီးတော့စာချုပ်ချုပ်ရမယ်အဲ့ဒီမှာသူတို့ချိန်တဲ့ရက်ကိုမသွားနိုင်လို့ရှိရင်အဲ့မှာ10ဆ10ဆတော့လူရောရမယ်တွေပါရှိတယ်လေအဲ့တော့ကိုကလည်းမိသားစုနဲ့ဆိုတော့ဟိုကိုမရှိရင်မဖြစ်ဘူးဆိုတော့အဲ့ဒါမျိုးအဲ့ဒီကကျတော့ဇလန်တွေကလည်းဒီရိုက်ချင်တာနဲ့မရိုက်ဖြစ်ဘူးပေါ့နော်အဲ့လိုမျိုးလေးရှိတာပေါ့အခုတော့ကျွန်တော်ကအဲ့ထောက်ချန့်နွေခွေမှာကျွန်တော်ရှူတင်ရိုက်ဖို့ဆိုပြီးတော့ခြံလေးတစ်ခုလုပ်ထားပါတယ်နာမည်တော့မပေးရသေးဘူးတေကနေနေကြတယ်ပေါ့အဲ့မှာကျွန်တော်ဘန်ဂလိုလေးတွေ8လုံးနဲ့အဲ့အိမ်မကြီးတစ်ထက်တိုက်တစ်လုံးရှိတယ်ပြီးတော့အဲ့မှာလိုအပ်တဲ့စင်တင်ပစ္စည်းလေးတွေနဲ့အခုမှစပြီးတော့ကိုလုံးမယ်ဆိုတဲ့အချိန်မှာဗာလဲဆိုကိုဗစ်ကဝင်လာတဲ့အချိန်မှာကျွန်တော်လုပ်ငန်းတွေဆက်ပြီးတော့မလုပ်နိုင်ဘူးပေါ့အခုလို့ဆိုရင်အတူလေးတွေရိုက်မဲ့လူလေးတွေအင်တာနက်မှာအခုတင်နေကြတဲ့လူလေးတွေဗာလေးတွေဆိုလို့ရှိရင်အခုကျွန်တော်ခြံမှာလာရောက်ပြီးတော့ရိုက်လို့ရပါတယ်အကြောင်းဒီခုကျွန်တော်ဒီနေရာနေကျွန်တော်ဖိတ်ခေါ်ပါတယ်လို့လည်းပြောချင်ပါတယ်ကိုကြီးတို့ဆိုတာကိုကြီးစတိုင်ဆိုတဲ့တကယ် rock ဆိုတော့ country ပေါ့နော်လုံးဆိုဦးညီတို့နဲ့လည်း
တော်လေးစင်တယ်ပေါ့ဆိုတော့ကိုကြီးဒီကားပေါ့နော်ဒါမျိုးတင်ရဲ့ပဲကင်လေးဆိုတော့လိုက်ခဲ့တဲ့ဥစ္စာလေးတွေစင်တူလုံးဝနော်အဲ့ဥစ္စာလေးကိုပြောပြပါဦးအဲ့ဒါဟိုမိုးတင်ရဲ့ပဲ့ကင်ဖေးရိုက်တဲ့အကြောင်းလေးကတော့ဗာလဲဆိုတော့အဲ့ချိန်မှာကျွန်တော်2000နဲ့မှ9ခု2005 2006 2009မှာကျွန်တော်အဲ့မှာရုပ်တူပြိုင်ပွဲတွေပေါ့နော်မင်းသားမင်းဒီအဆိုတော်တွေနဲ့ရုပ်တူတဲ့လူတွေအရောက်တခါဇကာတင်ဆိုတော့အိုက်ဒိုတွေဘာမှမပေါ်သေးဘူးပေါ့အဲ့ချိန်မှာဆိုလို့ရှိရင်သူတို့ကဘယ်လိုလဲဆိုအယောက်80အယောက်90ရှိတယ်အဲ့ဒါဇကာတင်ရွင်းနဲ့ဟိုပါပေါ့ငါသူတို့အပိုင်း9ပိုင်းလောက်ရှိတယ်ပေါ့အဲ့အပိုင်း9ပိုင်းလောက်မှာကြော်ဖြတ်ပြီးတော့မှသူတို့ဗုဒ္ဓဟွာတွေပေးပြီးမှတိုင်လူကြီးတွေမှာတိုင်အမှဆိုဘလူးပါလဲဆိုမြင့်မိုးအောင်တို့ပါမယ်ဒီလိုဦးမျိုးမင်းတို့ဘာတို့ပါတယ်တော်တော်လေးအမှုပညာရှင်တွေကဟိုနာမည်ကြီးတွေပါပြီးလာကြပါအဲ့မှာတဆင့်အဲ့မှာခွာလို့ပြီးတော့အဆူလိုင်းကိုလည်းအဆူလိုင်းပေါ့တရုတ်ဆောင်ဆိုလည်းတရုတ်ဆောင်လိုင်းနဲ့အဲ့လိုတွေပါအဲ့မှာကျွန်တော်2005မှာကျွန်တော်က2005မှာကကျွန်တော်တဆူရတယ်ဗျအဲ့ဒါဘယ်မှာလဲဆိုတော့ဟိုမှာဗျအဲ့ဒါကတကုံစန္ဒာဖွင့်ဖွင့်ချင်းမှာရတယ်အဲ့ဒီရဲ့2000မှာကျွန်တော် Ocean ကလုပ်တဲ့ပွဲပေါ့နော်အဲ့မှာ Ocean ကလုပ်တဲ့ပွဲမှာလည်းကျွန်တော်ဒုတိယရတယ်နောက်တော့အဲ့ဒီရဲ့မတ်တော်မတ်မီတော့ဗျအဲ့မှာလည်းကျွန်တော်ဒုတိယရတယ်ဗျအဲ့ဒီကျွန်တော်အဲ့ဟိုဥညထုရုပ်တူနဲ့ကျွန်တော်ပြိုင်တာပေါ့နော်ဟိုဥညထုအတန်တူရုပ်တူဒီဇိုင်းတူပေါ့အဲ့မှာဗာလဲဆိုတော့ကိုကကီးဘုတ်တွေပါလည်းမဟုတ်ဘူးကိုရတန်နဲ့ပဲကိုအကြိုက်ဆုံးဖြစ်တယ်ကိုအိုက်ဒိုရဲ့တချင်းလေးတွေနဲ့ပြိုင်တာပေါ့နော်အဲ့လိုမျိုးလေးတွေလုပ်ခဲ့တာကျွန်တော်တကယ်တော့ဘာပဲပြောရော့ကာကြီးဥညထုကတော့ကျွန်တော်တို့ရဲ့ဟွာပေါ့ကျွန်တော်တို့အိုက်ဒိုရဲ့ပေါ့ဗျာကျွန်တော်တို့ရဲ့ဥညထု crazy ပဲပေါ့ဒီလိုပဲဥညထုတို့ကြိုက်တော့ကျွန်တော်ကပြီးတော့တခြားကဗာလဲဆိုလို့ကျွန်တော်ဆိုင်ငယ်နဲ့တငယ်ချင်းတွေနဲ့ပေါင်းပြီးတော့မှကျွန်တော်တို့အခုဆိုလို့ရှိရင်တစ်နှစ်မှာတစ်ခါခီးထွက်လို့ရှိရင်တစ်လကျွန်တော်တို့အဖွဲ့တွေက Iron Horse ဆိုတဲ့အဖွဲ့လေးထောင်ထားတယ်အဲ့ဒီမှာကျွန်တော်မိတ်ဆွေတငယ်ချင်းတွေနဲ့အတူတူတစ်ခါထွက်ရင်ရက်20ဆိုတာအနည်းဆုံးပဲတစ်လလောက်ထိလေကြာသွားတယ်အဲ့လိုလုပ်ပြီးတော့တစ်နှစ်ကိုတစ်ခေါက်ကတော့ကျွန်တော်စီးပြတယ်အခုတော့မှကျွန်တော်တို့ဟိုဒီလယောဂါတွေဘာတွေကင်းစင်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီတစ်လပိုင်း9ရက်နေ့ဟိုကျွန်တော်တို့အဖွဲ့တွေကချင်ဘက်ကိုသွားမလားဒါမှမဟုတ်ရင်ရေးပိတ်တွေသွားမလားဆိုတော့အဲ့ဒီရဲ့ဟွာလေးပေါ့နော်အဲ့ဒီရဲ့ message လေးကိုတငယ်ချင်းတွေကနေလမ်းပြီးတော့အခုပို့ထားပေးတယ်။ဘာပဲပြောပေါ့ကျွန်တော်ကတော့ဒီရဲ့ဥညထုတ်ကတော့ဘယ်လိုပဲပြောကျွန်တော်သူက1964ဘာဘွန်ဆိုတော့ကျွန်တော်က77ဘောအဲ့တော့ဥညထုတ်ကျွန်တော်14နှစ်နီးလောက်ခွာတယ်။ဒါပေမဲ့ဘယ်လိုပဲဖြစ်အခုချိန်မှာတော့ဟိုတချို့တွေကတော့လမ်းမှာတွေ့ရင်ချို့နေတွေသွားရင်တော့မားတာပေါ့ဒါပေမဲ့ဥညထုတ်ငယ်တုန်းကရုပ်ပုံစံပဲပေါ်တာပေါ့။အခုဥညထုတ်ကိုချို့ကကြတော့အသက်ကြီးရင်တော့အသက်ကြီးတဲ့အချိန်မှာဒီရဲ့ရုပ်နဲ့မတွဲမိကြဘူးနော်မတွဲမိတော့အဲ့တော့လည်းမနေကိုဖြည့်ရှင်းရတယ်တော်တော်လေးကိုအဲ့ဒါလေဒီတနေ့မားရတာမားတာမားလို့ခဏကိုမားတာအဲ့ဒါမဟုတ်ဘူးပြောလဲမဟုတ်ဘူးအဲ့တော့ကိုကျွန်တော်မုတ်စိတ်မို့လို့လာပြီးကင်ဆွဲနှုတ်တယ်နှုတ်ပြီးတော့အခုတည်းဟိုဘာလို့ပဲဖြစ်ရုပ်တွေဒီဇိုင်းတွေပုံစံတွေတူတယ်ဆိုတော့ဟိုဒီရဲ့မုတ်စိတ်မို့လို့ညာလို့မရဘူးအဲ့ဒါမနေ့ဖြည့်ရှင်းရတယ်ဦးကြီးတို့ခေါင်းတို့ဆိုတာလည်းဒီကဆရာကြီးပေါ့နော်ဒါပေမဲ့ဦးကြီးတို့ဟိုကျွန်တော်ကဇာတိရကျွန်တော်မိုးကိုပေါ့နော်ကျွန်တော်တို့ဦးကြီးတို့တချင်းတွေကိုစနာထောင်မှုတဲ့အချိန်ကကျွန်တော်ဟွာပေါ့နော်သူ့ရဲ့အကောင်းဆုံးတေးများတော့အဲ့မှာဒါပေမဲ့ဟိုးတုန်းကငယ်တုန်းကကြိုက်တာကျွန်တော်ကအခုမှဦးအဲ့ဒီရဲ့ country dog တွေပါတယ်ဒီရဲ့ country ဆိုင်နေတော့ကျွန်တော်12နှစ်သားရင်စီးတာနဲမှာအဲ့ဒီမှာရွာသနာပါလားကျွန်တော်တို့မိုးကိုတို့ဘာလို့ဆိုလို့ရှိရင်ဂျမ်ပိန်တို့ဘာလို့ခက်ပေါ့82ဆိုင်ရခက်စားတဲ့အချိန်ပေါ့အဲ့ဒါမျိုး82 DD လို့ခေါ်တာပေါ့ဒီမှာဒီခုခက်ကလေးတွေအဲ့ဒီမမြင်မှုကြတော့ဘူးအဲ့ဒီ82ဆိုင်ရဆိုလို့ရှိရင်အဲ့မှာဦးကြီးတို့ကဘာကြောင့်ဟိုအိုင်ရောကဟိုသတ်မှတ်တာပြီးသွားတာလဲဘယ်လိုလဲဆိုတော့ကျွန်တော်တို့ကတချင်းတွေဘယ်လိုလဲဆိုတော့တချင်းတွေလည်းနားထောင်တယ်ဒါပေမဲ့အဆိုတော်တွေအားလုံးရော်ကာတွေလည်းကောင်းကြပါတယ်ကြိုက်တယ်ကျွန်တော်တို့ဒါပေမဲ့ဦးညီချို့ရဲ့တချင်းတွေကိုဘယ်လိုလဲဆိုတော့အရန်ကြီးသူကမဲတယ်မဆန်ဘူးဗျာသူ့ရဲ့စာသားလေးတွေကအငြိမ်နဲ့အငြိမ်သွားလို့ရှိရင်လည်းစာသားလေးတွေထိထိမိမိရှိပြီးတော့တေချာအေးအေးဆေးဆေးနဲ့နားထောင်ကြည့်လို့ရှိရင်တချင်းတွေအားလုံးဟာပေါ့အထိပ္ပယ်ရှိပြီးတော့မှဘယ်လိုပဲပြောဟိုဒီမရိုးသွားပေါ့သူငယ်တုန်းကဆိုရတဲ့ချင်းတွေကိုပြန်ပြီးနားထောင်ကြည့်မယ်အခုအသက်ကြီးမှဆိုတဲ့ချင်းတော့နားထောင်အသက်ကြီးတဲ့ဒီရဲ့သူ့ရဲ့ music ကပုံစံတွေတစ်မျိုးပြောင်းသွားပဲပေါ့ဘာရှင်းတွေပြောင်းသွားတယ်ဆိုပေမဲ့လေနားထောင်တာပဲအခုဥညစ်တို့နောက်ဆုံးထွက်တဲ့ဟိုနောက်ဆုံး CD ပေါ့အခု3ခုလောက်ထွက်တာပေါ့နောက်ဆုံးမှာကျွန်မလူ CD ဆိုလို့ရှိရင်အစနေအဆုံးထိအကုန်လုံးကိုဘယ်လိုပဲဖြစ်ဖြစ်တပုံးမကြံအောင်ကိုကောင်းတယ်လို့ပြောလို့ရတယ်အဲ့ဒီရဲ့အပြင်မှာလူတွေသိမသိကြဘူးဥညစ်တို့အရင်ဖွဲ့လာတဲ့မိုးရဲဆိုတဲ့စီးရီးလေးရှိတယ်အဲ့ဒီကတချင်းတွေကလည်းအရန်ကောင်းတယ်ကျွန်တော်တို့ကတော့အဲ့ဒီမိုးတွေကတချင်းလို့အဲ့အရန်ဟိုပေါ့နော်ဟိုစူညံတဲ့ rock မျိုးတွေမဟုတ်ဘူးပေါ့ညင်ညင်ညောင်းလဲသွား blues ပုံစံတွေဆိုထားတာမိုးထဲမှာကြတော့
အဲ့ဒီမျိုးလေးတွေအခုကျွန်တော်တို့ဟိုလူဆို CD တဲ့ထွက်တဲ့ဟာလေးတွေအခုနောက်ဆုံးဆိုရင်ဦးညစ်တို့ပါတယ်ရေဒီယိုရေဒီယိုလဲအဲ့ဒီရဲ့ရေဒီယိုနဲ့ပတ်သက်တဲ့ CD ပဲပေါ့နော်ရေဒီယိုအခုဗဇက်ပြားလေးမေ့နေတာအဲ့တချင်းအဲ့ဒီရဲ့ CD လေးတွေထွက်တယ်နောက်အဆုံးမရှိများဆိုတာလေးထွက်တယ်အကုန်ကောင်းပါတယ်ဒါပေမဲ့ကျွန်တော်တို့ကတော့အရင်အဟောင်းတွေနဲ့ဒီလူနဲ့အဲ့ဒီမိုးတဲတွေအဲ့ဒါမိုးတဲအဲ့တချင်းတွေကြိုက်တာပေါ့နော်သိလားအဲ့ဒါတွေပေါ့ဆိုတော့ဒီကားရိုက်တဲ့အခါကျတော့ဥညတို့သိတာအဲ့ဒီကျွန်တော်ဒီရဲ့ကားလေးပေါ့မိုးတင်ရဲ့ပက်ကင်အဖေးဆိုတဲ့ကားလေးဒါကဇလန်းကတော့မဆိုင်ဘူးပေါ့ကျွန်တော်ကဘယ်လိုလဲဆိုတော့ဒီရဲ့မိုးတင်ရဲ့ပက်ကင်အဖေးဆိုတဲ့ဇာတ်ကားလေးမှာကျွန်တော်ကနွားချန်ပိုင်ရှင်နွားနို့တွေရောင်းပြီးတော့ country ပုံစံနဲ့နေတယ်ကျွန်တော်သားလေးက10တန်းကြတယ်ပေါ့နော်10တန်းကြတော့သူအဲ့ဒီမှာပဲကောင်မလေးတယောက်နဲ့တွားကြိုက်မိတယ်ကြိုက်မိတော့အဲ့ကလေးကောင်မလေးရဲ့အဖေကအင်မတန်မှချမ်းသာတဲ့တထေးရဲ့သမီးပေါ့အဲ့ဒီမှာပဲဒီကျွန်တော်တို့ရဲ့မျိုးရိုးနဲ့လာပြီးကြည့်တဲ့အချိန်မှာမင်းတို့မျိုးရိုးကွာနွားတွေမွေးပြီးနွားချီးစော်နန်တဲ့အတိုင်းဝိုင်းပေါ့ဒီလိုငါသားသမီးနဲ့ငါသမီးနဲ့မပေးစားဘူးဆိုပြီးတော့ခွဲလိုက်တယ်ပေါ့အဲ့ဒီမှာပဲအဖေကနောက်ဆုံးကျတော့ပြန်ပြီးတော့ဇန်လန်းမှာကြည့်တော့ဒီရဲ့အဲ့ကောင်မလေးရဲ့အဖေရဲ့ညီမနဲ့ကကျွန်တော်လည်းဇန်လန်းလေးရှိခဲ့တယ်အဲ့မှာကျွန်တော်ပြဿနာတစ်ခုကြောင့်အဲ့ကောင်မလေးကအစိတ်တောက်ပြီးတည်သွားတယ်အဲ့ချိန်မှာတော့ကျွန်တော်ကိုနာကြည့်တော့ကျွန်တော်သားလက်ထက်ရောက်လို့တော့သူ့သမီးကိုယူတယ်ဆိုတော့ပို့ဆိုးတော့ဟိုဘက်ဒီဘက်မှာဟာရန်သူဖြစ်သွားတာနောက်တော့ဒါပဲဒီရဲ့အဖေနဲ့ဟိုဘက်ကမတည့်အဖေကနေပဲပြန်ပြီးတော့သူ့သားကိုစိတ်တမကြအောင်ပြန်ပြီးသူ့ရဲ့ဟိုဘက်ကအဖေကြီးကသမီးကိုပြန်ရအောင်စိစက်ကြောင်းပြီးတော့မိဘရဲ့မြစ်တာနဲ့တားတယောက်ကိုထိန်းချောင်းပေးတဲ့ဇာလန်လေးပေါ့နော်အဲ့လိုပြီးတော့မှအဲ့ဒီရဲ့ဇာလန်လေးကိုအဲ့ဒီမှာကျွန်တော်ဒီရဲ့နာမည်လေးကိုမိုးတင်ရဲ့ပက်ကိုင်အဖေဆိုပြီးတော့မှဒီကားလေးကိုကျွန်တော်ဒါပေမဲ့ဒီကအများကြီးတော့မသိပါဘူးကျွန်တော်ပရီနဲ့ထုတ်တာပေါ့ဒီကားလေးကျွန်တော်ပြန်အချိန်ခစ်လေးအချိန်နေကောင်းပါဒီကားလေးကိုကျွန်တော်ပြန်ပြီးတော့ထုတ်ဖို့ရှိတယ်ပေါ့ကျွန်တော်မှအခုကူလာတာအချက်ကြီး2000လောက်ရှိသေးတယ်ကျွန်တော်မဖြတ်ရသေးဘူးထပ်ပြီးကျွန်တော်အခုရောင်းတာမှာမြန်မာနိုင်ငံတိုင်းနိုင်ငံလုံးကအချက်ကြီး9000လောက်ပဲကုန်သေးတယ်ဒါလေးတည်တယ်ပေါ့ဒါဒီရဲ့ဇက်လန်းရဲ့ဇက်ဝင်သေးတချင်းကလည်းကိုတိုင်သွားပြီးတော့စတူဒီယိုမှာတကယ်ချင်းနဲ့တီးမှုတ်ပြီးတော့မှကိုယ့်ဘာကိုစာသားလေးဆက်ပြီးတော့မှတချင်းနှစ်ပုတ်ကိုအဲ့မှာစာသားလေးနဲ့ဇက်ဝင်တေးလေးလုပ်ထားတာပေါ့နော်အဲ့လိုလေးလုပ်ထားတာဒီလိုနဲ့အဲ့လိုအပြင်မာတွေပါလေကိုတို့တွေ့ဘူးမှာဟိုများသောအားဖြင့်ဥညစ်ထိုးကိုငားတဲ့ပွဲတွေပေါ့အဲ့မှာသွားတဲ့ဟိုဒီရဲ့ဆိုင်ကယ်လေးနဲ့ပတ်သက်တဲ့ပွဲမှာဆိုလို့ရှိရင်ကျွန်တော်တို့လည်းကြုံတယ်လေကျွန်တော်တို့ရဲ့အဖွဲကိုမြန်မာရန်ကတခါအဲ့ဒီမြန်မာ rock tour ဆိုပြီးတော့မှပွဲကြီးလုပ်တယ်အဲ့ဒီမှာကျွန်တော်တို့ဥညစ်ထိုးနဲ့နှစ်ပွဲသွားဘူးတွေဗျအဲ့ဒီမှာပဲပြည်ပွဲသွားဘူးတွေဒီတိုင်းပဲဥညစ်ထိုးပကံမှာလုပ်တဲ့ပကံဘိုက်ဝေးပွဲတွေမှာလည်းသွားကြပါတယ်ဒါပေမဲ့ဟိုကိုနဲ့ဆိုလို့ဘယ်လိုလဲကိုသူ့ကိုလည်းသူနဲ့အကုန်နဲ့ကတော့ဘယ်လိုလဲဆိုတော့အကိုရဲ့သူကညီလေးတယောက်လိုပဲဆက်ဆံတယ်ဟိုသူလည်းချစ်တာပေါ့ကျွန်တော်ဟိုဘယ်လိုလဲရှမ်းကြီးပဲခေါ်တယ်အကိုကတော့ဟုတ်ကဲ့တော့ကိုကြီးအဲ့ဟိုပါပေါ့ဒါကဟိုဒီဟိုနဲ့ပတ်သက်ရုပ်ရှင်နဲ့ပတ်သက်လို့ပေါ့နော်ဒီဟိုဟာကိုကြီးကြိုက်တဲ့စကားနဲ့ပတ်သက်လို့ပေါ့တော့ကိုကြီးဒီပစ္စည်းတွေကြတော့ဒါဘယ်လိုမျိုးဟိုဟာစုတောင်းထားတာလဲပေါ့ဒီဘိုင်းလေးတွေလည်းပြောဒီဟာတွေကတော့ဘယ်လိုလဲဆိုတော့ကျွန်တော်ကဝါသနာအရာပေါ့နော်ဘာပဲဖြစ်ဖြစ်ဆိုင်ကယ်စီးမယ်ဆိုလို့ရှိရင်လည်းဆိုင်ကယ်နဲ့ပတ်သက်တဲ့အင်ဂျီတွေပြည့်စုံရှိမယ်ဇက်ကားထဲမှာရိုက်မယ်ဆိုလို့ရှိရင်လည်းဇက်ကားရိုက်တဲ့အခါကျရင်တကယ်ကိုကဂိုင်းစားရေးတယောက်လုပ်ပြီးတော့မှဒီတမယိုးကြဂိုင်းစားပုံစံတွေမျိုးကုံအင်းကြီးဝင်မယ်မျက်မှန်တက်မယ်သိတယ်မလားအဲ့ဒါဂိုင်းစားအဲ့လိုမလို့ကျွန်တော်တကယ်ကိုကျွန်တော်တို့ကဘယ်လိုလဲဆိုတော့ဒီရဲ့လောကတွေကိုလာတယ်ဆိုတာဝါသနာအရင်ခံပြည့်နေလာတယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်အဲ့မှာတချို့မရှိတဲ့ဟိုအဝတ်စားမိုးနိုင်တယ်ဆိုတော့ကိုပူထည့်သွားလို့ရှိရင်ကိုယ့်ရဲ့ဇက်ကမှာ quality ရှိအောင်ဆိုပြီးတော့တခါကျရင်ကိုယ်တိုင် designer လုပ်ပြီးတော့မှဒီရဲ့ဟိုကော့ကျွန်းတွေပါလေအပိုင်းတွေပါကိုဆင်ပေးတာပေါ့နော်အဲ့မျိုးတွေလုပ်ပေးတယ်ပြီးတော့ဒီရဲ့အဲ့ဒါတွေမကသေးဘူးကျွန်တော်ကရုပ်ရှင်နဲ့ပတ်သက်တဲ့ setting နဲ့ပစ္စည်းဆိုရင်ကောင်းမွန်ပစ္စည်းတွေအဲ့မှာဒီရဲ့လူချမ်းတွေအတွက်ဆိုလို့ရှိရင်မျက်မှန်တွေဒီရဲ့ဟို accessory နဲ့လက်နဲ့ပစ္စည်းတွေပေါ့နော်အဲ့လိုမျိုးနဲ့ accessory ငားမယ်ဆိုလို့ရှိရင်လည်းအဲ့ဒါတွေအကုန်လုံးကိုစုဆောင်းထားတဲ့ဥစ္စာတွေကိုပေါ့အဲ့လာငားရလို့ရှိရင်ဒီကျွန်တော်35လမ်းကနေပြီးတော့ကျွန်တော်ငားပေးပါတယ်ပေါ့နော်အဲ့လိုမျိုးလေးတွေလုပ်ပေးတယ်အဲ့လိုမျိုးအဲ့ဒါလေ company လေးနဲ့တွဲပြီးတော့ဒါပေမဲ့ကျွန်တော်စုဆောင်းထားတာအများကြီးပဲတကယ်တမ်းဆိုလို့ရှိရင်အဲ့မှာဟွာလောက်ရှိတယ်ကားတစ်စီးသာအပြည့်ပဲအဲ့မှာကန်တာတစ်စီးသာအပြည့်လောက်ရှိတယ်အကုန်လုံးလေဒါဂျက်ကက်တွေအုပ်စုပ်တွေဒီ rock နဲ့ပတ်သက်တဲ့ပစ္စည်းတွေအများကြီးပဲအကုန်လုံးကျွန်တော်တော့အဓိကကတော့ဟို rock နဲ့ပတ်သက်တဲ့ပစ္စည်းတွေရှိတယ်ပြီးတော့ country style ပေါ့တကယ်ဆို rock ကပစ္စည်းနဲ့ country နဲ့ကွာတယ်ဗျကျွန်တော် country style ကဒီ play ကျေဒီမျိုးတွေနဲ့hit ဆိုလို့ရှိရင်လည်းဟွာဂျင်းနဲ့ဒီလေသာကြတော့ country ကနည်းနည်းဟိုမဝက်ဘူးဘာလို့သူကရှက်အင်ဂျီနဲ့ပဲနေတာများတယ်ရှက်အင်ဂျီနဲ့အဲ့ဒီရဲ့ဟွာကြတော့ဆိုင်ကယ်ဘိုက်ကာကြတော့ဘာဖြစ်တော့သူကလေသာဦးစားပေးသွားပြီဘိုက်ကာကြရင်လက်အိတ်ပါမယ်သိရမလားသူရဲ့လေသာဂျက်ကင်တွေဘော်ကာအင်ဂျီတွေပါမယ်အဲ့ country နဲ့အဲ့ဒီဟာကိုပြီးတော့ तू ကဘိုက်ကာဘိုင်းမှာဆိုလို့ရှိရင် country shirt တွေမဟုတ်ဘဲနဲ့ T-shirt တွေများတယ်
အဲ့မှာအယိုးကောင်းတီရှပ်တို့ဘာတို့ဟာလီတီရှပ်တွေအဲ့ဒါတွေဆိုင်ကယ်သမားတွေကတော့ဆိုင်ကယ်သမားတိုင်းကတော့ဟာလီတီရှပ်ကတော့သူတို့အသေးဆွဲပေါ့အဲ့ဒီရော့ကာပစ္စည်းကတော့အဲ့မှာ play box ဆိုလို့ရှိရင်ကျွန်တော်တို့ဒီကချင်အစင်းနဲ့နည်းနည်းတူတယ် Red Indian အစင်းတို့ဘာလို့ရှိတယ်ပေါ့အဲ့လိုမျိုးလေးတွေအကွက်လေးတွေပေါ့အဲ့ဒါတွေဝန်ကလာတွေ Levi's ရှိမယ်ဒီဟာတွေအများကြီးပေါ့ဗျာသူတို့ရဲ့ country နဲ့ပတ်သက်လို့ရှိရင်လိုက်လို့ရှိရင်လည်း quality ကလိုက်မမီဘူးပြီးတော့ကျွန်တော်တို့အရွယ် site တွေလည်းတော်တော်ရှားတာတော်တော်လေးကိုကိုအဲ့ဟိုပါဗောဒီပစ္စည်းတွေအများကြီးဒီပစ္စည်းတွေကလည်းတစ်ခုချင်းစီကိုသူကတန်ဖိုးတွေကလည်းရှိတယ်ဗောနော်ဆိုတော့ကြောင့်ကိုအားလုံးပေါင်းကိုကြီးမှရှိတဲ့ဥစ္စာတွေဆိုအားလုံးပေါင်းပေါ့နော်ဟုတ်ကဲ့ကာလတန်ဖိုးဆိုဘယ်လောက်ရှိအဲ့ဒါကတော့ဟိုပြောလို့တော့မရဘူးဗျာဟိုဘယ်လိုပဲဆိုတော့စုဆောင်ထားသလိုဘယ်လိုလဲဆိုတော့ तू ကအခုချိန်မှာဒီပစ္စည်းကလူတွေက line ပေါ်မှာတချို့တင်အောင်တယ်country ဖက်နဲ့တင်ရ3000တော့ကြည့်လိုက်အဲ့ဒီရဲ့3000ဆိုတဲ့ပစ္စည်းက quality မှမရှိတာတကယ်နဲ့ဆိုလို့ရှိရင်သူတို့ပြောတာဗဇက်ကနေတော့သွားပြောကြည့်တာ line ပေါ်ဆိုတကယ်ကြည့်လို့ရှိရင်ဖက်နဲ့တွေကဟိုအစင်မပြေဘူးတချို့ကြတော့လေဘယ်လိုလုပ်မျိုးရှိလဲဆိုတော့အမှန်ကန်ရောင်းတဲ့လူတွေလည်းရှိပါတယ်အသက်တွေပါတယ်တကယ်မိချောင်းတင်ရဆိုလို့ရှိရင်အခု9သိန်းနဲ့10သိန်းကြားမှာရှိတယ်ဒါတော့မှတိုနီလာမ brand မဟုတ်သေးဘူးเนาะဒီရဲ့အနည်းဆုံး country တောက်တင်ရကောင်းစီးခြင်းပတ်စံ3သိန်းမှမရှိလို့ရှိရင်ဖက်နဲ့တင်ရဝယ်စီးလို့မရအနည်းဆုံးအဲ့တော့ဘယ်လိုဟာလီဖက်နဲ့တင်ရဆိုလို့ရှိရင်အနည်းဆုံး4သိန်းနဲ့6သိန်းကြားမှာရှိတယ်ဆိုင်ကစီးဖက်နဲ့တင်ဟာလီတင်ရဆိုလို့ရှိရင်အဲ့တော့ကျွန်တော်ကတော့ဟိုပေါ့ဗျားရိုက်မဟုတ်ဒီရဲ့ shooting မှာသုံးတဲ့ပစ္စည်းရောဒီရဲ့ရာသဝင်ကားတွေရိုက်တဲ့အချိန်မှာသုံးတဲ့ setting တွေဒီရဲ့ကိုရိုက်တဲ့ဇာတ်ကားတွေမှာသုံးတဲ့ setting တွေကြီးပဲကျွန်တော်ဝါသနာနဲ့ဝယ်စုတာ300ဘို့လောက်ရှိတယ်အဲ့တော့အဲ့ဒါမှဒီဟာတွေကိုကိုငါးစားလို့မြတ်ပါတယ်ဆိုတဲ့အမျိုးမဟုတ်ဘူးဒါဆိုတော့ကိုကဒီရဲ့မြန်မာနိုင်ငံရုပ်ရှင်နေမှာရိုက်တဲ့အချိန်မှာတိုးတက်မှုရှိအောင်သူများတွေဟားမှာဆိုလို့နိုင်ငံသားတွေအခုလို internet တွေခက်စားလာတယ် Google တွေမှာတက်တော့တနက်ကြီးကချိန်ထားလိုက်တာပြောင်းနေရကြီးနှချမ်းကိုင်းနဲ့ညီလေးမင်းစဉ်းစားကြည့်ရိုက်ထားတဲ့ရုပ်ရှင်ကားကြီးကသိန်းကို2000 3000ကုန်တယ်ဒါပေမဲ့အဲ့ဒီရဲ့ကားတိုင်းမှာဇက်ဝင်ကားတိုင်းမှာမင်းသားကိုင်းနဲ့6လုံးပြူကပြောင်းကနှချမ်းကိုင်းနေအဲ့လိုမျိုးတွေဆိုကဲညီလေးဟိုဘယ်လိုပဲဖြစ်ဖြစ်အနိကတ်တွေလည်းပြရတယ်ကွာပြီးတော့အလွဲတွေအများကြီးပဲအခုတို့စီမှာဟိုရိုက်ပြနေတာတင်ပြနေတာပဲရှိတယ်ဒါပေမဲ့ quality ကိုနားမလဲဘူး quality ပစ္စည်းကိုဈေးကြီးပေးရမှာပဲတချို့ကမရှာဘူးအလွယ်လုပ်တယ်အဲ့တော့တကယ်ပဲပြောဘာပဲဖြစ်ဖြစ်အခုတို့ကတော့အောက်ကားပဲရိုက်အလေကားပဲရိုက်အထက်ကားပဲရိုက်တကယ်လို့ဆိုရလူတွေကတတ်မှတ်ထားကြတာအောက်ကားနာမည်ကြီးမင်းသားတွေအောက်ကားနေတက်လာအောက်ကားဆိုပြီးတော့မှတရုတ်ဆောင်တွေအားလုံးကရှော့ပြီးတရုတ်ဆောင်လို့မရဘူးဟိုပတ်စံနေနေပဲရတဲ့ကားပါဆိုပြီးတော့မှရွာချိုက်ကားပါဆိုပြီးတော့ငိုပြီးတော့အတုငိုလို့ဘူးမှမရဘူးတကယ်တော့အဲ့ဒီအောက်ကားတော့မှရှင်းပြောလို့ရှိရင်လူအယောက်50 30တယ်ရုပ်ရှင်ကားကြီးတွေ DVD ကားတွေမှာ9ယောက်5ယောက်နဲ့ပြီးသွားတဲ့ဇာတ်ကားတွေအများကြီးပဲဟုတ်တယ်မလားညီလေးအဲ့တော့အကိုတို့တွေဒါအမှုပညာအတိုင်းဝိုင်းမှာဘာပဲပြောအပေါ်ကားအောက်ကားအလေကားမခွဲကြပါအားလုံးဒီအိုက်တာတွေကြီးပဲတရုတ်ဆောင်တွေကြီးပဲအခုဆိုလို့ရှိရင်ဇက်ဘိုဇက်ရန်တွေဒီမှာတော်တော်လေးကိုဒုက္ခရောက်နေကြတဲ့လူတွေရောကျွန်တော်တို့ဘယ်အကုန်လုံးနဲ့ဆိုင်သွားပြီကျွန်တော်တို့ဘာလဲဆိုလို့ရှိရင်ဒီရဲ့ကျွန်တော်တို့လောကထဲမှာဇက်ဘိုဇက်ရန်တွေရှိမယ်လူချမ်းတွေရှိမယ်ဒီကခုမီဒိုမန်တို့တွေရှိမယ်ကင်မရာမန်တွေရှိမယ်ဒီလောကကြီးမှာဒါတွေရက်ဆိုင်ပြီးရိုက်လို့မရဘူးဆိုဒီယောဂကြီးဝင်လာတဲ့အချိန်မှာအကုန်လုံးကအားလုံးကိုတော်တော်လေးဒုက္ခရောက်ကြပါတယ်ဟုတ်တော့အဓိကတော့ဟိုပါပေါ့ကိုကြီးမှာပစ္စည်းတွေတကယ် quality နဲ့ကောင်းတွေရှိတယ်အဓိကတကယ်ရိုက်ချင်တာ setting ပဲဖြစ်ပါဖြစ်ဆိုကိုကြီးမှာလာငါဟုတ်ကဲ့ကျွန်တော်စီမှာပေါ့အခုဘာပဲပြောပေါ့ကျွန်တော်အခုဒီကနေပြောပြတာပေါ့ MRT4 ပဲဖြစ်ဖြစ်ဒီရဲ့မြဝတီတို့ပါပဲဖြစ်ဖြစ်ဒီရဲ့ပေါ့နော်ဇလန်တွဲတွေရိုက်ကူးတဲ့လူတွေဘယ်လိုပဲဖြစ်ဖြစ်လိုအပ်တဲ့ပစ္စည်းတွေရကျင်တယ်ဆိုလို့ရှိရင်အဲဒီမှာ35လမ်းအိမ်နံပါတ်205မြင်ကြည့်တဲ့ကျွန်တော်ဖုန်းနံပါတ်က4015963830အဲ့ဒီကိုဆက်သွယ်လိုက်လို့ရှိရင်ကျွန်တော်တတ်နိုင်သလောက်ကိုအကုန်ကူညီပေးပါတယ်ပြီးတော့ကိုပစ္စည်းမှမဟုတ်ဘူးအခုသူများလိုတဲ့ပစ္စည်းဆိုရင်ကိုတိတဲ့ကိုတက်တဲ့နေရာကနေပြီးတော့မှအပိုင်ဝယ်ချင်တာ50ကျင်သလားအဲ့လိုမျိုးအစားအကုန်လုံးပါတဲ့စေတနာထားပြီးတော့အားလုံးကိုကျွန်တော်ဆောင်ရွက်ပေးပါတယ်ဒီကတော့လုံးဝcountry ဆိုင်ပစ္စည်းတွေရောเนาะဒီကြောင့်ကိုကြီးတို့ကလည်း biker တွေဖြစ်တဲ့အခါကျတော့ cycle တွေပါဆိုတဲ့လုံးဝဟိုပါပေါ့ဘိုင်ဆိုင်ကယ်နဲ့ပတ်သက်လို့ရှိရင်လေဟိုဟလိုတာလုပ်လိုက်ပါဘာလို့ပဲဖြစ်ဖြစ်တကယ်ကဆိုင်ကယ်တွေဒီလိုမျိုးတွေမရှိလို့မရရဘူးဆိုလို့ဖြစ်နေတဲ့အမှုပညာလောကတွေလူချင်းမင်းများအားလုံးပေါ့เนาะအားလုံးဟိုကျွန်တော်စီမှာလာပြီးတော့မှဆက်သွယ်ပါကျွန်တော်တို့ရဲ့ဘိုက်ကာအဖွဲ့တွေရန်ကုန်မှာဘယ်လိုပဲပြောဘိုက်ကာမှာအဖွဲ့30ကျော်ရှိပါတယ်အဖွဲ့30ကျော်လူကြီးလည်းအများကြီးပါအဲ့ထဲမှာဟိုတကယ်ကိုကူညီပေးပြီးတော့မှအကူညီပေးပြီးတော့မှလှုပ်ပေးခြင်းတဲ့လူတွေလည်းအများကြီးရှိပါတယ်เนาะအဲ့ဒါလေးလည်းတကယ်လှုပ်ခြင်းဆက်သွယ်လိုက်ပါကျွန်တော်ချိတ်ဆက်ပေးလို့ရပါတယ်เนาะတကယ်ကိုကြီးကဟိုပါပေါ့เนาะစကားတွေလည်းတိုက်တယ်ဟိုဒီမှာဒီဘက်ကလည်းလှုပ်နေဆိုပြီးအနာဂတ်မှာဘယ်လိုပုံစံနဲ့သွားကြည့်
ကျွန်တော်ကအနာဂတ်မှာပေါ့ကျွန်တော်ကတော့တခြားစီးပွားရေးလည်းရှိတယ်ပေါ့နော်ဘာပဲပြောအခုဒီအချိန်မှာတော့ကိုကျွန်တော်သားလေး2ယောက်မွေးထားတယ်ပေါ့ကျွန်တော်သားလေးကျွန်တော်သားလေးတွေ2ယောက်ရှိတယ်အဲ့တော့တစ်ယောက်ကအခု10တန်းတစ်ယောက်က6တန်းသူတို့လေးတွေလည်းကြီးလိုက်ရင်သူတို့လည်းမြေတောင်ပြဝေးဖို့တွေရှိတာပေါ့နော်အဲ့လိုမျိုးလေးတွေနဲ့သူတို့ဘာလုပ်ချင်တယ်လဲဆိုတာလုပ်ပေးရမယ်အဲ့ဒီရပြီးတော့ဒီဓာတ်တွေပြီးသွားလို့ရှိရင်ဘာပဲကိုယ့်အတွက်ကတော့ကိုကလည်းအသက်လည်းဟိုသူ့မှနဲ့သူကတော့အဲ့တော့ကိုလည်းတကယ်လို့ရှိရင်ဝါသနာပါရင်ကိုဒါရိုက်တာ line ကိုကူးပြီးတော့မှဒါရိုက်တာလုပ်ရင်လည်းလုပ်မယ်ဒါလိုက်တာပြီးတော့ခစ်ကောင်းလာရင်ထုတ်လို့သူပြန်လုပ်ရင်ကျွန်တော်လုပ်မယ်အဓိကတရုတ်ဆောင်ကလည်းဒီပိုးကမသေးသေးတော့ဗျာတရုတ်ဆောင်တဲ့အခန်းလေးလေကိုနဲ့လိုက်ဖက်မဲ့အခန်းမျိုးလေးဆိုရင်တော့ဝင်ပြီးတော့တရုတ်ဆောင်ပါမယ်လို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ပါအဲ့လိုပြောင်းလင်းချက်လေးပေါ့အဲ့လိုဗီဒီယိုဈေးကွက်ကဒီလို platform မဟုတ်ရင်လည်း platform လေးတစ်ခုခုနဲ့ပြန်ပြီးတော့များရှင်းပြနိုင်မလားပေါ့နော်ကိုကြီးပြောင်းလင်းချက်လေးပေါ့မျိုးလင်းချက်တွေကတော့ဘယ်လိုပဲပြောပြောကျွန်တော်တို့ဒီရဲ့အမှုပညာရှင်လောကသားတွေအားလုံးကတော့ဗီဒီယိုလောကတနည်းတစ်ဖုံနဲ့ပေါ့အခုကျွန်တော်တို့တမယိုးကြသွားတဲ့လမ်းကြောင်းမျိုးနဲ့မဟုတ်ဘဲနဲ့ဒီရဲ့ရုပ်ရှင်ရိုက်တဲ့လူထုတ်လုပ်တဲ့သူတွေဘာတွေနဲ့လည်းအချိုးမြတ်လည်းအဆင်ပြေမယ်ဒါပေမဲ့ပြိတ်တက်ကိုကျွန်တော်တို့အခုညာပြီးရိုက်လို့မရတော့နိုင်ငံတကာမှာရိုက်နေတဲ့ဇာကားတွေကလည်းအရန်ကောင်းတယ်ဘယ်တော့ပဲဖြစ်ဇာကားရှည်မှမဟုတ်ဘူးတုံမှမဟုတ်ဘူးအဲ့တော့ကိုလိုချင်တဲ့ဒီရဲ့ blog လေးတွေနဲ့ကိုလိုချင်တဲ့အချက်လက်လေးတွေကိုပိုင်ပိုင်နိုင်တဲ့ထီထီမီမီပြဖို့ပဲလို့အဲ့လိုမျိုးလေးတွေပေါ့အခုဆိုလို့ရှိရင်အဲ့ဒီຢာလေးတွေအခုခေတ်စားတော့အခုဇလန်းကျွန်တော်တို့ဗီဒီယိုလောကကြီးနလန်ပြန်ထူလာဖို့ဆိုတာလေဒီကျွန်တော်တို့နိုင်ငံကြီးတိုးတက်ပြောင်းလဲလာတဲ့ပုံမှာလဲမူတည်တယ်ပေါ့နော်အဲ့ဒီမှာအခုကျွန်တော်တို့မြန်မာနိုင်ငံရုပ်ရှင်ရှုံးကလူကြီးတွေနဲ့ဗာတွေကသူတို့မြန်မာနိုင်ငံကျွန်တော်တို့ရုပ်ရှင်လောကကြီးမြင့်တင်အောင်သူတို့လည်းစူးစမ်းနေကြပါတယ်အဲကျွန်တော်တို့လည်းဒီလူကြီးတွေစူးစမ်းတာတွေဗာတွေကိုစောင့်ပြီးတော့တစ်ဖက်လမ်းကနေကူညီပြန်လဲကျွန်တော်တို့ကအသင့်ပါဘာပဲပြောပြောအခုဒီလူကြီးတွေကလည်းကောင်းအောင်လုပ်နေတာပဲဒါပေမဲ့ကျွန်တော်တို့ရဲ့နိုင်ငံရဲ့အနေအထားနဲ့ကျွန်တော်တို့ရဲ့အစည်းအရုံးရဲ့ budget တွေအနေအထားပေါ့နော်အဲ့ဒီမှာဒါပေမဲ့ဘယ်လိုပဲပြောပြောအားလုံးပေါ့ဟိုဒီရဲ့ကျွန်တော်တို့တရုတ်ဆောင်လောကထဲမှာဆိုဒီရဲ့ setting တွေနဲ့ဘာတွေနဲ့ယူသွတဲ့ data တွေလည်းရှိပါတယ်အဲ့ဒီရဲ့ data တရားကျော်စိုးလို့ပါလို့ဆိုလို့ရှိရင်လည်းဒီရဲ့ accessory တွေနဲ့ပတ်သက်တဲ့ဒီရုပ်ရှင်ရိုက်တဲ့နေရာမှာပေါ့နော်သုံးတဲ့ပစ္စည်းတွေဆိုလို့ရှိရင်လည်းသူတို့ကလည်းအဲ့လိုမျိုးကျွန်တော်တို့လိုပဲအရန်ကိုယူသွတဲ့လူတွေပါအဲ့တော့အဲ့ဒီလူမျိုးတွေရှိတယ်မတိသေးလို့ရှိရင်လည်းဆက်သွယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်ကတော့ဘယ်လိုပဲပြောပြောဒီရဲ့အနုပညာလောကတွေကိုအခုဆိုလို့ရှိရင်ဘာပဲပြောပြောအနည်း20ဖြတ်တန်းလာခဲ့ပြီပေါ့နော်အနည်း20ဖြတ်တန်းလာတဲ့မှာအတွေ့အကြုံတွေကလည်းအများကြီးရခဲ့ပြီအဲ့တော့ဘယ်လိုလဲဆိုတော့ကိုရှေ့ဆက်ပြီးတော့ဘာလုပ်တင်နေဆိုတော့ဥစားကိုအုံနောက်နဲ့စဉ်းစားပြီးတော့မှအလုပ်လုပ်ရမှာပေါ့နော်အဲ့ဒီဘောအဲ့လောက်အဲ့ဒီဘောပါပဲခုလိုကျွန်တော်လည်းဒီလိုအင်တာဗျူးဝင်ရလို့ကျင်တတ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်